မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Word software ထဲမှာလူသိနေပြီးတော့အရန်အသုံးဝင်တဲ့ Microsoft Word မှာအသုံးပြုလို့ရတဲ့ keyboard shortcut တွေကိုအလွယ်တကူဖော်ကြည့်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့ blank document ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပေးလိုက်ပါမယ်ဒီတော့ကျွန်တော်တို့ Microsoft Word မှာအသုံးပြုလို့ keyboard အသုံးပြုလို့ရတဲ့ keyboard shortcut တွေကကျွန်တော်တို့အများကြီးပဲရှိတယ်အဲထဲကနေပြီးတော့မှကျွန်တော်တို့ဘယ် keyboard shortcut လေးကဘယ်လိုအလုပ်လုပ်တယ်ဆိုတာလေးကိုကျွန်တော်တို့မသိသေးတဲ့ keyboard shortcut တွေလည်းအများကြီးပဲရှိသေးတယ်ပေါ့နော်ဒီတော့ Microsoft Word software ထဲမှာအသုံးပြုလို့ရတဲ့ keyboard shortcut တွေအားလုံးကိုကျွန်တော်တို့ list အနေနဲ့ကျွန်တော်တို့ထုတ်ပြီးတော့မှအလွယ်တကူကြည့်လို့ရပါတယ်ဒါလေးတွေကြည့်ဖို့ရအတွက်ဆိုရင်တော့ကျွန်တော်တို့ဒီမှာ view တွေကနေပြီးတော့မှ macro ဆိုတဲ့ထဲကိုသွားပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ view macro ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးလိုက်ပါမယ် view macro ဆိုတဲ့ထဲကိုကျွန်တော်တို့ရောက်လာပြီဆိုရင်တော့ဒီရဲ့ဘောက်လေးကြာလာပါလိမ့်မယ်ဒါကတော့ကျွန်တော်တို့တစ်ဆင့်ချင်းဝင်တဲ့နည်းလမ်းလေးဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ view တွေကနေပြီးတော့ macro ဆိုတဲ့ထဲကိုဝင် view macro ဆိုတဲ့ထဲကိုကျွန်တော်တို့ကမဝင်ချင်ဘူးဆိုရင်တော့ keyboard ကနေပြီးတော့မှ order နဲ့ F8 နဲ့ကိုကျွန်တော်တို့နှိပ်ပေးရပါမယ် keyboard ကနေပြီးတော့မှ order key ရဲ့ F8 key လေးရဲ့ကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ် function key တွေကနေပြီးတော့ F1 တို့ F2 တို့ခလုတ်တွေကနေပြီးတော့ F နဲ့ 8 နဲ့ကျွန်တော်တို့ရှိတဲ့ F8 ခလုတ်လေးဖြစ်ပါတယ်ဒါလေးနှိပ်လိုက်တာနဲ့ကျွန်တော်တို့အစောကဒီရဲ့ကျွန်တော်တို့ macro ဆိုတဲ့ဘောက်လေးကြာလာပါလိမ့်မယ်ဒီတော့ဒီရဲ့နေရာလေးမှာကျွန်တော်တို့က Microsoft Word software ထဲမှာအသုံးပြုလို့ရတဲ့ keyboard shortcut တွေကို list အနေနဲ့ကျွန်တော်တို့ထုတ်ပြီးတော့မှကြည့်လို့တာဖြစ်တဲ့အတွက်ဒီရဲ့ကျွန်တော်တို့ macro in ဆိုတဲ့နေရာလေးမှာကလစ်တစ်ချက်နှိပ်ပါမယ်ဒီနေရာမှာကျွန်တော်တို့က word command ဆိုတာလေးကိုရွေးပေးထားပါမယ်ပြီးရင်ကျွန်တော်တို့အပေါ်ဆုံးမှာရှိနေတဲ့ macro name ဆိုတဲ့အောက်လေးမှာဒီရဲ့စာသားလေးကိုကျွန်တော်တို့ဆက်လက်လေးမှတ်ပြီးတော့မှ list list ဆိုပြီးတော့မှရိုက်ထည့်ပေးလိုက်ပါမယ်ဒီမှာကျွန်တော်တို့မြင်တွေ့နေရတဲ့ list command ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါမယ်ဒီရဲ့နေရာလေးမှာနည်းနည်းလေးကျွန်တော်တို့မမြင်ပါဆိုလို့เนาะမြင်ခွင့်လေးချက်ပြပေးပါမယ်ဟောဒီရဲ့နေရာလေးမှာကျွန်တော်တို့က macro ဆို name ဆိုတဲ့နေရာလေးမှာ list ဆိုပြီးတော့ရိုက်ထည့်ပေးရမယ် macro in ဆိုတဲ့နေရာလေးမှာကျွန်တော်တို့ကပုံမှန်အတိုင်းကျွန်တော်တို့ဒီမှာ all edit template ဆိုပြီးဖြစ်နေပါလိမ့်မယ်ဒီရဲ့နေရာလေးမှာ word command ကိုရွေးပေးထားမယ်ဒီရဲ့ကျွန်တော်တို့ macro name ဆိုတဲ့နေရာလေးမှာ list list ဆိုပြီးတော့မှရိုက်ထည့်ပေးပါမယ်ပြီးသွားပြီဆိုရင်တော့ဒီအောက်မှာရှိနေတဲ့ list command ဆိုတာလေးကိုကျွန်တော်တို့ဆက်လက်လေးပေးထားရပါမယ်ကျွန်တော်တို့ဒီမှာ list command ဆိုတာလေးကိုဆက်လက်လေးပေးထားရပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ run ဆိုတာလေးနှိပ်လိုက်ပါမယ်အခုလိုမျိုးကျွန်တော်တို့က list command ဆိုတဲ့ဘောက်လေးကြာလာပြီဆိုရင်တော့ current keyboard setting ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားပါမယ် okay ဆိုတာလေးနှိပ်လိုက်တာနဲ့တပြိုင်နက် Microsoft Word software ထဲမှာကျွန်တော်တို့အသုံးပြုလို့ရတဲ့ keyboard shortcut လေးတွေကိုတခါတည်းသူကအခုလိုမျိုးလေး list ထုတ်ပေးသွားမှာဖြစ်ပါတယ်ဒီတော့ဒီရဲ့ shortcut key လေးတွေကကျွန်တော်တို့ Microsoft Word မှာအသုံးပြုလို့ရတဲ့ keyboard shortcut တွေဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ကိုယ်တိုင်မသိနေသေးတဲ့ keyboard shortcut တွေလည်းများစွာပါပါတယ်ဒီရဲ့ထဲမှာကိုမသိသေးတဲ့ keyboard shortcut လေးတွေကိုသိပြီးသား keyboard shortcut လေးတွေပါတယ်ဆိုရင်တော့ဒီမှာကျွန်တော်တို့အသေးစိတ်ကြည့်ပြီးတော့မှလေ့လာနိုင်ပါတယ်အဲဒီတော့ကျွန်တော်တို့ဒီမှာဆိုရင်ဘာလို့တဲ့ shortcut လေးတွေဘာအသုံးပြုတဲ့ shortcut လေးတွေဆိုတာလေးတွေကိုတခါတည်းသူက Microsoft Word software ထဲမှာအသုံးပြုလို့ရတဲ့ keyboard shortcut တွေ list အနေနဲ့ကျွန်တော်တို့ဖန်တီးပေးတာဖြစ်ပါတယ်ဒါလေးတွေကိုကျွန်တော်တို့ကဒီစာရိုက်ပြီးသွားတဲ့အနေအထားလေးပေါ်ပြပေးထားတာဖြစ်တဲ့အတွက်ဒါတွေကိုကျွန်တော်တို့ကစာအုပ်အနေနဲ့ထုတ်ချင်ပါတယ်သိမ်းခဲ့ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ file နဲ့နေပြီးတော့ save ဆိုတာလေးနဲ့ကျွန်တော်တို့သိမ်းခဲ့လို့ရပါတယ် PDF file လေးအနေနဲ့ကျွန်တော်ကတော့ save ခဲ့လိုက်မယ်နော်ဒါလေးကကျွန်တော်တို့အတွက်လည်းအရင်အသုံးဝင်ပါတယ်ဒီတော့ Microsoft Word မှာအသုံးပြုလို့ရတဲ့ keyboard shortcut တွေဆိုရင်ဒီ keyboard shortcut တွေကိုကျွန်တော်တို့လက်ညွှန်ပေးလို့ရတယ်ပေါ့နော်ဒါကတော့လက်ရှိကျွန်တော်တို့ Microsoft Word software ထဲမှာအများအားအသုံးပြုနေကြဖြစ်တဲ့ keyboard shortcut တွေလည်းပါမယ်ကိုမသိသေးတဲ့ shortcut လေးတွေလည်းပါလိမ့်မယ်ဒီတော့ဒီမှာကျွန်တော်တို့သိမ်းလိုက်ပါမယ် desktop ပေါ်မှာသိမ်းလိုက်မယ် command name ဆိုတဲ့နာမည်လေးနဲ့ကျွန်တော်ဒီမှာတော့ keyboard shortcut ဆိုပြီးတော့ရေးလိုက်ပါမယ် keyboard shortcut ပေါ့နော် file နာမည်လေးနဲ့ save ခဲ့လိုက်ပါမယ်စစ်ပြီးသွားပြီเนาะအခုဒါဆိုရင်ကျွန်တော်တို့ဒီမှာ Microsoft Word မှာအသုံးပြုလို့ရတဲ့ keyboard shortcut လေးတွေကိုကျွန်တော်တို့ PDF file လေးအနေနဲ့သိမ်းပေးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့သိမ်းခဲ့တဲ့ file လေးဟာ computer desktop ပေါ်မှာ keyboard shortcut ဆိုတဲ့ file name လေးနဲ့ပါ
ဒီတော့ဒါလေးတွေကိုကျွန်တော်တို့ကအလွယ်တကူတစ်ခုချင်းဝင်ပြီးတော့မှကြည့်ကြည့်လို့ရပါတယ်ဒီတော့ကျွန်တော်တို့စလုံးတွေအကုန်လုံးအကြီးပုံစံပြောင်းခြင်းနဲ့ဆိုရင်ဒီမှာ control ရဲ့8ရဲ့ A ရဲ့ကိုနှိပ်ပြီးတော့မှကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်ပြီး auto format တွေလုပ်ချင်တဲ့အခါမှာဆိုရင်ကျွန်တော်တို့ control alt k ကိုနှိပ်မယ်ပေါ့ app ကို restore လုပ်မယ်ဆိုရင်တော့ alt နဲ့ F5 ကိုကျွန်တော်တို့လုပ်ပေးမယ်ပေါ့နော်ဘိုးထည့်ခြင်းနဲ့ဆိုရင် control နဲ့ B နဲ့ကိုနှိပ်မယ်ပေါ့စလုံးတွေကျွန်တော်တို့ဘိုးတွေထည့်ခဲ့ခြင်းတဲ့အခါမှာဆိုရင် control ရဲ့ B ရဲ့နှိပ်နေ control shift B ကိုပဲနှိပ်နေကျွန်တော်တို့ဒီမှာလုပ်လို့ရတယ်format လေးတွေထည့်ခြင်းတဲ့အခါမှာဆိုရင်တော့ control ရဲ့8ရဲ့ F5 ရဲ့ကိုနှိပ်လို့ရပါတယ်ဒီထဲမှာကျွန်တော်တို့ကိုမသိသေးတဲ့ shortcut key လေးတွေအများကြီးပဲပါတာဖြစ်တဲ့အတွက်ကျွန်တော်တခုချင်းတော့လိုက်ပြီးတော့မှရှင်းပြပေးမနေတော့ဘူးကိုယ်တိုင်ကျွန်တော်တို့အားတဲ့အချိန်မှာဝင်ပြီးတော့အခုလိုမျိုးကျွန်တော်တို့ shortcut key လေးတွေကနေပြီးတော့ကိုမသိတဲ့ shortcut လေးတွေပါတယ်ဆိုရင်တော့မှတ်သားပြီးတော့မှလေ့လာနိုင်မှာဖြစ်ပါတယ်ဒီတော့ဒါလေးကိုကျွန်တော်တို့ကိုယ်တိုင်ဖော်ထုတ်တက်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းအရန်အသုံးဝင်မယ်လို့ထင်ပါတယ်ဒါလေးကျွန်တော်တို့မလုပ်တတ်မှာဆိုတဲ့အတွက်ကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့ပြပေးပါမယ်Microsoft Word software ထဲမှာကျွန်တော်တို့ကဒီအသုံးပြုလို့ရတဲ့ keyboard shortcut လေးတွေကိုအလွယ်တကူကျွန်တော်တို့ဖော်ပြီးတော့မှကြည့်ချင်တာဖြစ်တဲ့အတွက် Microsoft Word software လေးကိုကျွန်တော်တို့ဖွင့်ပြီးတော့မှ Blank document ဆိုတဲ့ထဲကိုဝင်လိုက်ပါတယ် Blank document ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ keyboard ကနေ alt နဲ့ F8 ကိုကျွန်တော်တို့ကနှိပ်လိုက်ရတယ် view ထဲကနေပြီးတော့မှ macro ဆိုတဲ့ထဲကိုကျွန်တော်တို့ကဝင်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ view macro ဆိုတဲ့ထဲကိုဝင်မယ် macro in ဆိုတဲ့နေရာလေးမှာ all edit template ဖြစ်နေပါလိမ့်မယ်ဒီနေရာမှာ word command လေးရွေးပေးထားပါမယ် macro name ဆိုတဲ့နေရာလေးမှာ list ဆိုပြီးတော့ရိုက်ထည့်လိုက်ပြီးတော့ဒီမှာကျွန်တော်တို့ list command ဆိုတာလေးကိုဆက်လက်ပေးပါမယ် run ဆိုတာလေးနှိပ်လိုက်မယ်ဒီပေါက်လေးကြာလာပြီဆိုရင်တော့ current keyboard setting လေးကိုပဲရွေးထားမယ် okay နှိပ်လိုက်တာနဲ့တပြိုင်နက် Microsoft Word software ထဲမှာအသုံးပြုလို့ရတဲ့ keyboard shortcut တွေအားလုံးကိုသူကတခါတည်းဒီစာစီစာရေးလုပ်ပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုကိုကပြန်ပြီးတော့သိမ်းခဲ့လို့ရတယ်ပေါ့နော် control S နဲ့သိမ်းခဲ့လို့ရပါတယ်ဒါဆိုရင်အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ကျွန်တော်ဒီရဲ့သင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ